ကလေးဘွားဆိုရင်လေမနက်ဝေးလေးဝေးလေးဆိုတာနဲ့အဖေကအိမ်ရှိကတမန်တလေးလေးပြောင်းလဲအမေကတနကဘေးကြလေးရိုက်ဈေးကျန်တော့လေးဆွဲပြီးတာနဲ့ဈေးသွားအဲ့ဒီနေ့တေးကြတဲ့เจ้าကပြန်လာရင်ဘိုက်ခွင်းနှမ်းပြီဘာဖြစ်လို့လဲဆိုတော့အနည်းဆုံးတော့ကောင်းချင်းပေါင်းနဲ့မုတ်စန်းတော့ပါတယ် ပါပဲလို့လဲဆိုတော့အနည်းဆုံးတော့ကောင်းချင်းပေါင်းနဲ့မုတ်စန်းတော့ပါတယ်ပြီးတာနဲ့အဖေကလေးတိုင်စင်လေးဝလုံးလေးလေးစိတ်စိတ်အုံညွန့်လေးတပြေညွန့်ကလေးနဲ့ညနေကြောင်းဆင်းပြီဆိုတာနဲ့ငါသားတို့လာကြထိုင်ကြတော့ကြကိုမဘူမမသိကိုမမသိထိုင်ကြတော့ရတယ်အဲ့တော့ကျိုးကငငယ်တဲ့ကကွန်ပလိန်တက်တဲ့လူဆိုတော့အဖေခမရကျိုးတို့ကိုကြတော့ခိုင်းတာရေမယူဘာကြောင့်ကြတော့တာတော့ ငါသားရဲ့တဲ့ဘိုးကြလေးဦးကြရေလန်းသွားရေလန်းခရီးအစင်ပြေအောင်အန္တရာယ်ကင်းအောင်ဘေးရှင်းအောင်သူ့တည်ရလားအဲ့တော့ယောဂဇောတကတက်တဲ့အဖေရေလန်းခရီးသွားရေကိုသောမဲ့ခရီးမှာမုံတိုင်းရှိမရှိလေကောင်းမကောင်းအင်ဂျင်ကောင်းမကောင်းဒီလိုစစ်စေးပြီးသွားရေအန္တရာယ်ကင်းနိုင်မကင်းနိုင်ကင်းနိုင်တယ်နော် အမေတို့ကင်းနိုင်မကင်းနိုင်ဆိုတော့မြေကမ်းသားနေလို့လာမသိဘူးနည်းနည်းတွန့်သွားတဲ့သဘောရှိတယ်ဟုတ်ပြီနော်အဲ့တော့ရေလန်းခရီးသွားလို့ဒင်းကယ်နိုင်မလားကယ်နိုင်ပါဗျာတကယ်လို့ကယ်နိုင်နေသားအုပ်သူ့ရဲ့ဟစ်စထရီလန်ကြီးတော့ရှင်ပြုကန်နီးရဟန်းကန်ကန်နီးဟိုးဘိုကလေးအောက်ဘက်ကကျွန်းညိုကြီးသွားပြီးတက်သွားခုတ်တာ ဟိုလဲရောက်လဲရောက်တော့ဒီတေဦးတို့လိုတောင်းတောင့်တင်းတင်းခိုင်ခိုင်တုတ်တုတ်မဟုတ်တော့ဗလာကမရှိဇာကမရှိတော့သက်မခုန်နိုင်လို့ဒင်းကိုဘာလောက်ခိုင်းတော့လေဆောင်ပြီးတမင်းချက်ခိုင်းတာဒင်းကလေမဆောင်တမင်းမချက်ပဲဘာထိုင်တီးနေတော့အဲ့ဒါမမြင်တဲ့ဟိုနာနာဘာဝဟိုမကောင်းတဲ့မိမတွေကမြင်ပြီးတော့ လေမထွက်နိုင်အောင်လှုပ်တာတော့နောက်ဆုံးသုံးချိန်လုံးမဲပြူကြတော့မောင်ရှင်ကြတယ်အဲ့တော့မောင်ရှင်ပါလို့လေထွက်မရတာဆိုပြီးရင်ဝဘာလို့နဲ့ကန်ချပြီးလေဘဝနဲ့ဂျွန်းပြန်ကြပြီးရေနစ်လို့သေးတဲ့မသာသူတော်ကြီးမကူးတတ်ဘူးရှင်းသလားအဲ့ဒါမသိတော့သူတို့မှရေလန်းသွားအန္တရာယ်ကင်းအောင်တယ်တကယ်လို့ဒါသူတာရေလန်းပြီးက အန္တရာယ်ကင်းအောင်လုံနိုင်တယ်ဆိုရင်အေယဝရီတတိုင်းလုံးတင်တာပဲနှရောင်းခွန်နှရောင်းရှစ်လောက်ကနာကင်းမုံတိုင်းကြီးလာတော့တင်းတားလေးရလားတားလို့ရလားအောက်ပြီနော်တကယ်တော့အေယဝရီတတိုင်းလုံးသူ့မတင်ဘူးလားတင်တာပဲနာကင်းလာတော့ဟိုမှာလူတွေမှသိချီသေးတာတင်းပါလုံနေတော့တားပါလားမလာနဲ့ဟိုမှာငါတင်သားတယ်ဒီလူတွေ ရမလားအဲ့ဒါမသိတော့ဒုဗုဒ္ဓဘာသာတွေမှာသူများပါဇက်ပြားဘာဖြစ်တော့လမ်းဆုံးနေတယ်ကျုပ်ကအဲ့ဒါလေးပတ်ကြည့်ပြီးတော့စဉ်းစားကြည့်တယ်နိုင်တော့ကဦးရှင်ကြီးဟိုးပင်လယ်ဝမှာမရှိတော့ဘူးပင်လယ်ဆောက်ရေးအကျော်တက်လို့အိမ်မဲကတီတီဗီနဲ့မာဆက်ရောက်နေတာဖြစ်မယ်ဟင် အဲ့တော့ဘုရားဘာသာတွေမှာဒီလောက်တောင်ညံတုံးရသလားအဲ့တော့နောက်ဆုံးသူတို့လေဗမာပြည်ကနတ်တွေတယ်မကဘူးတရုတ်ကဂွာရည်နေကောအန်ကုန်းနေကောရှုပ်ရှက်ကိုခတ်ပြီးတော့ကိုးကွယ်စရာတွေဘွားပေါက်မလာဘူးလားအဲ့ဒီလိုဘွားပေါက်ခြင်းဒီအကောင်းဆုံးအကြောင်းအမှန်ပေါ်မှာဝေမန်ပိုင်ချနိုင်တဲ့ညံရှိလို့လားမရှိလို့လား လောကမှာအကောင်းဆုံးအကြောင်းအမှန်ကိုဝေမန်ပိုင်ချနိုင်တဲ့ညံမရှိရင်အဲ့ဒီသာသနာနဲ့ထိုက်တန်ပြီလို့ပြောလို့ရမလားရပါဘူးရှင်နေနော်သဘောပေါက်သလားဒါကြောင့်ငါတို့ဟာဘာသာဝင်နေတော့ဘာလို့အဆုံးမတိုင်းနေတာတော့ဘုရားဆုံးမတိုင်းမှာသီလသမာဓိပညာကလွယ်ပြီးကျင့်စရာရှိသလားရှိပါဘူးဗျာဘုရားတရားသံဃာမိဘဆရာသမားအနန္တောအနန္ဒငါးပါးလွယ်ပြီးကိုးကွယ်စရာရှိသလား ဒီလိုတွေသိမယုံဘူးနော်ရုပ်တည်ကြီးအရာပြောင်ဆက်ဆက်နေဟေးတကယ်တော့အဲ့ဒီအရာတွေကိုးွယ်လာပြီဆိုရင်သရဏဂုံပြတ်မပြတ်သရဏဂုံပြတ်ရင်ဗုဒ္ဓဘာသာဖြစ်မလားအဲ့ဒါထေရဝါဒသာသနာရှင်းသလားသဘောပေါက်သလားအဲ့တော့ခင်ဗျားတို့ကိုကြုတ်ခုပြောနေခြင်းဒီဟိမ့်နေဟောက်တယ်ချိန်းနေချောက်တယ်များ ထင်းသလားအဲ့ဒါဘုရားရဲ့အဆုံးအမရှင်းတယ်နော်သဘောပေါက်သလား
I don't know zon do Buddha badari blau don the bo kaung da le so ye ze yang kaung aw so bi do toro ri li ze sai reception ma a saung ye ri ya ri ma lou bu la lou do bama nga a ri a chang ko ti do tayauk ga jin the da container a long lai tin bi do a kaung maung tan chi bama bi de yang ni အဲ့တော့ရောင်းတဲ့အယုတ်ကိုပြန်ကြည့်တော့ဘာယုတ်လဲဆိုတော့တချို့ဈေးဆိုင်နေမှာရှိတယ်မြို့ရောက်ဘူးလားနည်းနည်းမြို့နဲ့အလံမဝေးတဲ့ရွာတွေကဈေးဆိုင်နေမှာရှိတယ်ရက်ဆက်ရှင်မှာနှကမ်းမွေးကားကားကလေးနဲ့ရွှေရောင်းအယုတ်ကလေးတယုတ်တွေ့ဘူးလားကြောင်းယုတ်ကလေးတွေ့ဘူးလားဒါပါလောက်တာအဲ့လိုခေါ်ရင်လာလာဟင် ลายเลลัตตุอูเนาะโจ้เลเป็ดมะทาเนเอ๊ะตีมาเนไรเนไรตะเน่ปัดลงมาเล่ปัดไปฮ้อนี่เดยะเดตะมะปูซามันกะเบียปะระหิตะเนลุเตอะนีเนซีอยู่นี่นาวจ้องซาดินาวเยอลูรอดินาวตะกาจ้องมาเอ็นพุลัดนี่ลุนาเยบ่ลุนาเตยินนี่อะริยะตั่วตะละตะละกုံจะเสกกะ 330 သောဘောပေါ့တလား အဲ့ဒါမသိတော့ တယုတ်က အဲ့ဒါလက်ခေါ်လို့ရတယ် ဆိုတော့ ဒါလေးဝယ် ပြီးသူတို့တင်နာတယ် တကယ်ဆိုဈေးရောင်းကောင်းကြီး မျက်နှာကိုချွတ်ချွတ်သာသာထား customer right အဲ့တော့မိမိစီပစ္စည်းလာဝယ်တဲ့သူပေါ်မှာပေါင်းသစ်ဆက်ဆံရေး အဓိက အဲ့တော့ကျမတို့လာဝယ်တဲ့သူကိုကျမတို့မြို့မှာတော့ဒီဈေးဝယ်ရတယ် တယ်ယူဈေးနဲ့ တလောက်တော့ကျတယ် အဲ့တော့အမပြောတယ်ပစ္စည်းတော့မရှိဘူးဒါလေးတော့အလားသဏ္ဍာန်တူတယ် ဒါလေးလည်းကောင်းတာပဲ အမလေးနောက်လဲလာအပေးတော့ပစ္စည်းမှန်အမဲဈေးမှန်အမဲဒီလိုပြုံးပြုံးပြင်ပြင်ရှိရမှာအခုတော့ဈေးသေးတယ်မျက်နှာကြည့်တော့တရွာလုံးသူလုတ်ကျွေးတယ်မျက်နှာပေးစုပ်စုပ်မုံကုတ်ကိုစုပုတ်ဖို့နှစ်ခါပြန်ကြည့်ကြလောက်လှတဲ့ဒဇက်မှမရှိဘူးရှင်းသလားအဲ့ဒါတို့ဗုဒ္ဓဘာသာတွေမှာမယောင်ရာစီလူသူများပါစပ်ပြားလမ်းဆုံးတော့အဲ့ဒါလက်ခေါ်တယ်ဆိုပြီးတင်းတင်းနာတာ ဟိုအယုတ်ကလေးကလည်တခဲသွတ်နေတော့ကတော့အားကောင်းတော့ဒီလိုဖြစ်နေတာဟင်တပြေးပြေးတခဲအားနဲ့လာတော့ဘာဖြစ်လာတော့နောက်ဆုံးယုတ်ကတရားပြတယ်လို့တတ်တာဒီတသက်ကတော့ဒီပုံစံနဲ့ဘယ်တော့မှကြီးပွားမဲ့လူတွေမဟုတ်ဘူးလေရှင်းသလားသဘောပေါက်သလား အဲ့တော့လောကမှာဘုရားဆုံးမခဲ့တဲ့အဆုံးအမလေးတွေမှာဦးဇင်းတို့တိုက်ကြိုက်တဲ့စတိုရီလေးကအတ္တဟိအတ္တနောဘာသူကိုဘယ်သူအာကိုခိုင်းတော့ကိုကိုကိုအာကိုခိုင်းတာကဘုရားတခြားအာကိုခိုင်းတာလားသီလသမာဓိပညာအာကိုခိုင်းတာလားအဲ့ဒီသီလသမာဓိပညာမှတပါအခြားအာကိုစရာရှိသလားတကယ်တော့လေကိုယ်မှာသီလတွေဘယ်လောက်အားနေသလဲသမာဓိတွေဘယ်လောက်အားနေသလဲအကောင်းဆုံးအကြောင်းအမှန်ပေါ်မှာ ဝေမံပိုင်းချနိုင်တဲ့ဉာဏ်တွေဘလောက်နည်းတယ်လဲမစင်စားဘူးတို့မှာကျမ်းမာရေးမကောင်းဘူးဆိုရင်လောကမှာကျမ်းမာရေးမကောင်းဘယ်သွားမှာတော့စေုံစေကန်သွားမှာအဲ့ဒါတချို့ကမကြော်ချော်တော့ပြီအမလီအဲ့ဒါညီပြားခြင်းလို့ဖြားတာမဟုတ်ဘူးအဲ့ဒါတယောက်ယောက်လှုပ်ထားတာဖြစ်မှာအဲ့ဒါသွားပြီးရရချေလိုက်ဒီလိုလိုဘူးတွေမရှိဘူးလားအဲ့ဒါတို့ဗုဒ္ဓဘာသာတွေတကယ်ဆိုရင်ွယ် ကျမ်းမာရေးမကောင်းဘူးဆိုရင်မိမိမှာဩဒါသီလမကောင်းလို့ဒါလိုမစင်စားဘူးအဲ့တော့သူတို့သွားပြီးမေးတယ်ဘေးရင်ဆရာတွေတိုက်ရိုက်တက်စင်ဆရာတွေကလည်းမရှိဘူးလားရှိပါဘူးအဲ့တော့ဘေးရင်ဆရာစီသွားတဲ့ပုဂ္ဂိုလ်ကလည်းလောကမှာစစ်စစ်ကြည့်ရင်လူ၃ယောက်ပဲသွားတယ်လူဘယ်နှယောက်တော့ဟုတ်ပါဘူးဟောစော်ဒီလူ၃မျိုးဘယ်နှမျိုးတော့ဟုတ်ပါဘူးအဲ့ဒီ၃မျိုးကနံပါတ် 1 ရာထူးကုန်တဲ့စီးတဲ့ဥစ္စာကြီးပွားရေးဗာလေးညာလေးလုပ်ငန်းကိုင်ကအဆင်ပြေစေခြင်းလို့ဖြန့်လန်းနီးနဲ့ရေရာချေရင်ရမယ်တင်လို့ဘေရင်စရာစီပြေးတဲ့ဥစ္စာယူရဲ့
Bayuro. Miaruwa de bioma yama. Eh? Bayuro. Now de yoga jaro amyudami. Kojai de gone yudare yauja go segong alo de chaba che nene che uzan dan dwararu. Kojai nere gongale dumiana obama zolo dodo yeria chire lenda yuye. Bayuro. Alo de bioma yama. Now the Gojai de Gaumali, go Mayma the Chamber, say Baroma Zulu, say I am Lobaon Gabon Zubi, Abu Dodwa Gade, Mayara Yuye, a Yubanayau. Ali Donyoga, Loebi, Badians Yazi Dwadala. Oh, Badians Yala, when I let you cut it like that, over it than Badi Gibi, don't look at the Nera, don't let that look at it. Eh? Ero bansuran tua sau hau nega nebi bame rio badamo rio daya dasen rio takare ma mahabu tain tu ni rio bacuin yang bapsi me aku unlo bule sienala ero beren sia wena de lugu beri tambah di jilai da mai ma mia era lakau darang zela uyau bi pasang e janya nya bi wena de dami ma mia naga tei mata ya usuin di jare tatu si de osa aro tu puzi amlo bu. Tapi memang ini nampi tadi sama biu ngaji lara tiga de dalin dayu bayuro. Kalau saya yang lupa bawa bapa dia, amali jia dah, amali ubri jia dah. Ingatane sama biu tene, amali semalai dah saya. Eh, kalau saya lupa bawa hobi, kalau itu ingat amu dah, bani dah, dong. Oh, sana orang suruh ingat dah hobi bubui, mabu bani yo. Saya sebenarnya zikain ni sahulai. Orang kadi di lo bela, homa bela, belian siapa ni? Nyambu zoga ngarang lo bela, uat dia ngarang ni saya ulang ngarang, oh kau ni dah, eh? Ada miozong miozong, dah cilai dah ni, belian siapa ubri nampak di cici bi balau do? Ada yeri yang silu oya dah la, ada kangkang ye ajuah, bayaga adai, baru go baru aku kainaro. Ayo, rupa badaria, gogo aku dala, dalue aku dala. Ayo dia luai bi, sini no, dabo bau dala. Ayo dunia besar biar langsung biro kesesama. Tiada wara tadanaga sancine, yongjimu gogo muri lemba biuja bula. Ayo yongjimu gogo muri nera kayi saja ye. Aku dorongno uzenu di tadanah dia sumane. Tujuh nabi biolu ya mala, bora bana sese gopsi mala, bora bana kalau amiga mabung ni nebepsi me, nalung dana ma, payah semua kima mala, hari payah semua dila temari binyama makanya diluk tanda ma, tadana kimi biolu ya mala, tiba kau tanda ma dila temari binyama masih, tu nalung dama tadana ne tajja ma mala, sieno. Tahu apa udah lah? Ayo tadana ne tight dan tu, sih awalnya juzah ni, majuzah ni. Aku lu tadana ne dua bulan aku lu ada lah. Malu ada bawa malu bawa lejar de tadana ne le dua de cincin hari le aje mana sih mesti. Tapi memang dunia besar biar le lam semula. Tapi aku jenuh biar de tadana biar dome. Ayo tadana biar mesra yang jitu ane lah ye. Lain aja dong tu aneh lain, tadana biar naik, ma biar naik. Tapi yang tadana pemadiru, siungji dulu ye, nalung dah mati de, pemadiru. Palau dah umah be, dobo dah badari, dobo kau nale suro. Aku kemarin udah tu down nari, zaman saya bi surega, now di saya do me suye, lerega, saya bi dah yubya digu. Palauaro, tenet doyen do ma doyen misu dalam lawa gula. Ado misu biro le dam bi biuji lu ya dala. Adi mana lekaran mizi miluari bo maduro di dam di ozam sede, pounda si buda siri madawa gula. Abino, adi ane biro duro adi pun lidi say lalu ayuh kali nyau ma tua me majamu kemaru ayuh azi. Abuin azi, adi azi, biozo mado mula. Tahu orang yang lalu juari surat day mani mawi de, juari surat DB si jaro. Mesti ni buin nabuin laro DB si dia mali. Tapi oza jonyari malahula.
Laro Arima, the show you are Imazo, Dippe Madala, a wine line, a Wabiali, AWB, Zubido, Yetade, Peter Nedakare, Dru, Johnny Amale, DBDM, and Larelli, Ovasu, Parero, and Ovasura Baro, eh? Ovasura Baro. Ara, ara, dubu da badari, tabo combo. Ova zura valelu, tenanga lupa mele, pounda siva, puta siva, vepside. Ero camaro, meume, maninja, hodore, shrikan siaro, dubue veruro. Ashin ova da. Ova da dirizo, ima beula. That you say, Uo Badaru Barum Shivula, Sierra Uo Baru Barum Jamula. I know Bongi Buene le Bounda Zi Buddha Zi Baloni Vido. Shinala, the Bo Baudala. Kamaru Jocha around Damia Mamma di Dibu. Shinano, the other who can see Dune, Berune Lamadi, who be the Unela by Lamadibu. Lewen kasi ujama dekare zaman saya ini so dia jama tahu ikan biji biru wisara parelo wisara sudah baru siapa la siaro uo temaru ne lola iya ang type buah ngere siaro uo wisara sudah siapa la yang orang swiri orang bayar siapa la Yabu ye swiri orang bayar nak baca bidu ye mana swiri orang bayar jaga langgu Balan lu koro. Dia ni awal ni dia mah mada iya bi nebu dia mah thanya tau ikan biro nebu moyo aja ni le koro ik ni le caw ta ini awal yo ba awal ni lo. Cabu je no. Pero uisara sura balo. Era. Nauzon dobo da badari dari madam biro laulan jara pungji buen ni lo bari caw la biro. Bounda se boda se tolavi, chija loja, shinala, the bo boudala, and a joja lu, the miamamadi, when the amali oba surabano, bounda seba, payan lu, little, shinala, the bo boudala, poni de gajo, junga, payado amizu, and ubo nezo di la bay, and banadi bada, dumiada. Asoma mabibula. Pongi liya tumia adha madhande ere. Aku pongi buene tumia adha tate ha. Balau la bino. Ero dule jau la re. Balau daun jau dule sui. Ko buwe ku rao ma de uru baru rao ma rajasta lau ta ma lup si li re. Madolu miya dina mene miya tacha ha. Eh? Amyotami balasi amya tong yin doro kujo nevi. Shinala. Dabo pao de la. Ara dobo da badari masinza bumbio bade. Ara durba baza biya lansong lula lansong lula. Agonzo jangjo mama go weban paisa tira nyan si lula masi lula. Masi de ganyaro durba baza biya babi nero. Ho lubio ho no no di lubio ho no no ho lubio yong lai di lubio yong lai. Mimi ye ko bai nyane ko rai babi do. Masinza no bu. Sine no? Dabo pao de la. Ayo turuba masa biar langsung ini amane aman bayar miamaru. Turuba masa biar langsung lo doka yau bongli biau me syasi dia memane, no? Orang ayuan de ayama. Aku lo lengkung lo biar me mekan abu ga ayuan le de ayama. Amatan biene ngabien de kaunsi. Rulero. Ngabian dia yau siro, ngabian aleli balau down bian dale soin. Kamiaru zegane bioin bian lai jama tadigo, bian lai jama ayigo. Mudirai no, dulu miuri siro diri dan tidak. Ayau down bian ngabian dale lejago acehina yau yau sakun nasele yau go ain down beauty, pabiuro. Arali paji biro, oh dadalau bian lare ngabian kure ro dare. Dah dia dah ramah bimu, no? Alah ni cina, yau yau do, ini down lebiu yo. Ngabi miba miaga, oh doa li, bawa dekut di sawya mama bimu loga le, yati naya unsiru mesuli lapu oma, oleh ngomal duri lubo.
အချိန်နဲ့သာသမီးအွယ်ရောက်လာပြီဆိုရင်အမေတောင်းပေးအောင်ဆိုရင်လယ်လေးငါးအိမ်ကကြည်တာသူတို့နှစ်အိမ်ကတော့ဖွဲ့ဖဲ့ပြီးမလုပ်ပြရတော့အခုလည်းပဲမိပါများကသူတန်းကပြင်းမင်္ဂလာဆောင်ပြီးဆိုတော့အိမ်ကကြီးစုမဲစုနွားလေးနှစ်ကောင်လက်ဖွဲ့လိုက်တယ်ပါလေးနှစ်ကောင်တော့အဲ့တော့ဘက်ကမိန်းကလေးရှင်ဘက်ကလည်းအမလီဒုသမီးလေးလည်းအိမ်အောင်ကြပြီရောင်နောက်ဇဒုံးပါမောင်မြတ်နာတရွာမှတ်ပြီး
ကျင်းစာဦးဇနီးမောင်နှံဆိုတော့ခမရတို့ကလည်းရှာယိုးမရှိတိုင်းပြောထားတဲ့စကားကကြည့်တယ်လေအမလီအတူတူမြန်ချက်ရရင်တူနဲ့ကိုတဲဦးပြမနေရနေရဓမ္မကြီးအတူရရရရဆိုတဲ့စကားဘုံကမရှိဘူးလားရှိပါဗျာအဲ့ဒါရှာယိုးမရှိတိုင်းရှောက်ပြောတာတလလောက်ငတ်ကြည့်ပါလားဟင်အခါတိုင်းကမောင်ကြီးအတူကြီးတက်ကြီးခေါ်လာတာဇာစီယာမရှိလို့တလလောက်ငတ်ကြည့် มาตาฤเตญญ์ซูฤมาตามาฤဖြစ်ကုန်ပါရှင်းသလားအဲ့တော့ညာသာဇနီးမောင်နှံဆိုတော့နွားလေးလေးကောင်ရှိတော့ငပြင်းမယားလေးကမပြားမယားဝတ္တရားရှိတဲ့အတိုင်းချက်ပြုတ်လျှော်ဖို့ဒါပေမဲ့ငပြင်းကငပြင်းတို့ဒုံးစံအတိုင်းနေတိုင်းနေတိုင်းနေထွက်အောင်အိတ်တယ်မနှိုးမချင်းမထဘူးအဲ့တော့ငပြင်းမယားလေးကတရရလဲမဟုတ်နေရလဲမဟုတ်တလန်လဲမဟုတ်နလန်လဲမဟုတ်လင်းငါးလကြာလာတော့ ဘလောက်ချစ်ချစ်အပြစ်ကမြင်းမလာဘူးလားမြင်းလာတော့တခါတည်းစောင်းကြီးအောင်ကြီးနဲ့ငါတော့ချက်ရပြုတ်ကချောဟာဖောရတိုက်ရချောရအိမ်မှာငါကြီးလုံနေရတာတင်းကအခန့်သားထိုင်နေတယ်ကိုပြင်းအခုချိန်တိရှင်မထသေးဘူးလားဟိုမှာနွားတွေကနွားစာကြွေးရတော့မှရေလည်းမတိုက်ရသေးဘူးအဲ့တော့မှငပြင်းကမျက်စီလေးတခါတည်းပုတ်သက်ပြီးတော့အိတ်ကျင်ဆုံးမွားနဲ့ထပြီးအေးပါကွာတဲ့မိမရေငါထပါပြီ ဟင်ဒါတိုင်းမကိုမိဘအိမ်မှာနေတော့ငါသထတော့ဒီချင်းမိရလဲချမ်းချမ်းစောစောစီးနဲ့ဟင်အလုတ်ကိုင်းမရှိဘူးအိမ်အုံးမှဆိုပြီးပြန်ပြောလို့ရတယ်အခုမယားနဲ့ကြတော့ပြောမလားပြောပါဗျာအေးပါကွာငါထပါပြီဆိုတော့ဇကဘုံကလည်းရှိတယ်လေအမေပြောတော့မယားပြောတော့ခင်ဗျားတို့ကအဲ့ဒါရှိတော့လေနှုတ် အဲ့တော့မှငပြင်းကအေးချင်းဆုံးမွားနဲ့ဒါလာပြီးခတ်တီတီနွားလေးကောင်ဆွဲပြီးရွာပြင်းမှာနွားကြောင်ထွက်တာရွာပြင်းလဲရောက်တော့သစ်ပင်အရိတ်ကောင်းကောင်းတွေ့တော့ငပြင်းကသူ့ထုံးစံအတိုင်းသစ်ပင်အရိတ်အောက်မှာနွားလေးကောင်ကိုလှော့ပြီးသူကပါလုံနေတော့အဲ့ဒါနွားလေးကောင်ကလှော့ထားတော့တွေ့သမျှရာခင်းလက်ခင်းတွေဝင်စားတာ အဲ့တော့ရရှင်လေရှင်တွေကသတိပေးတယ်ငပြင်းမင်းနွားတွေသတိထားတို့ရခင်းလေခင်းတွေဝင်စားတာကုန်ပြီမိเจ้าနာကြည့်လဲကြောင်အိတ်မနေနဲ့ဟေးကောင်တကြိမ်သတိပေးတယ်ဂယုမဆိုင်ဘူးနှစ်ကြိမ်သတိပေးတယ်အေးမလုပ်ဘူးသုံးကြိမ်မြောက်လဲရောက်ကောပြေကိုပစ္စည်းရခင်းလေခင်းပစ္စည်းခံရတဲ့ရွာသူရွာသားတွေကစုပြီးတော့ငပြင်းနွားလေးကောင်ကိုတတ်ပလိုက်တယ် ပါလို့ပလိုက်တော့တက်ပြီးတော့နွားလေးကောင်အရေကွန်စုပ်ပြီးငပြင်းအိမ်ရှိသွားပုံနာတာအဲ့တော့ငပြင်းမရကတွေ့တော့ဟာဒီကိုပြင်းရှင်းနေတော့ခတ်ပြီးမိဘလက်ငုတ်လိုက်ရင်းလေးပြောင်းပြီးကိုပြင်းရဲ့ရှင်းဘလို့လုံးမတော့အဲ့တော့ငပြင်းကဒါပေမဲ့သူ့မှာချီးကျူးစရာကောင်းတာကပြင်းတော့ပြင်းနေဒါသိတ်ကောင်းနေပါကောင်းတော့ပါကောင်းနော်အုံနောက်ကောင်းနေညံသိတ်ကောင်းနေ အဲ့တော့ငုံမဲမဲရှုံမဲမဲဖြစ်နေတဲ့သမိမကိုမိမရတဲ့ဘပူစမ်းပါနဲ့အခုတို့ရင်ရှင်းမှာပုံနာတဲ့နွားလေးကောင်တရေကောင်မဲပေါ့ပေါ့မမတ်နဲ့ငါမျိုးတက်ရောက်မယ်ပဲတက်ရောက်မယ်လို့ခတ်တီတီပဲဇာလာရည်တဲ့ထဲပြီးငပြင်းမျိုးကိုတခါတည်းတရေလောက်ထမ်းပြီးတက်သွားတာမျိုးနားရောက်ခံနေလဲရောက်တော့တော့တခုဖြတ်တော့သစ်ပင်အရေးကောင်းကောင်းဂွာကောင်းကောင်းတွေးတော့သစ်ပင်ပေါ်တက်မျိုးနယ်လဲနီးလာပြီတ
Ari cing Yuani cuzakani, demi ada ibi biarlah dia puaga. Ari apa yang awak mah wezu tangkui ni dia daya bahsui dogu, padau do. Ada dulu mah biasa madaya yudar dia bogori suro cuju cuju ada nama betul mah jauh lah mani abula. Madar loba ni dulu mah biasa yudar o jauh ni ada li. Ada ubah mah biawa yang jiga ni hezam yang lobi zoin dekade jiga abiro. Allah bi anak ya Allah tauji miauji ni dua bulan malah, kena nyenyela.
Agulah demiari terbabi si jularo kena menyayi muda menyama. Ari kuat cima kuat kau kau ma ini dia abah ngabinga kalari kalamo ini payah dia tayaruga piviro bongsu abuja. Aro demiari alekau lejau bongsu le adan lejau demiari apa ya? Terbabi si madaya jularo caw lambi he bija doro waimi cene. Meno biye na ima lome zubi daya ba shwe do tabi biye da nga biye ma dhibu. Ero newe gani yawda nga biye nula ro hai ma biye dhibu nero wemi. Taye do le dwa ya oma doja ma ima ka dakare ma ba hoza ka bong lo bje ne ome. Ma ima le de yaw ya me ba de bunyan bunyan ma di za ka bongan si da wo no. Ero ma biye dhibu zubi ro dakare au sen la bi ro taye do kao tami dwa ya ome alo. Taye do kau mara, au ma ba do dua duyo. Shwe do le dua duyo ngabin piyo dua de, jula de taye do gu tua liyo he. Lobye bi shwe do kau ma bi ee biyana. Langku le yaw do ngabin yan senza de, ee. Daku ya la de shwe do gu ngamayma gu peye. Tenga akong peye, akong do ma, ma shiye baru siya ama. Nga siyama mabshibu tawa kwewi bime. Aido ma tawa gu bukare atoude te miyajigele ye. Ye bida ne abukare miyajigele pomi pwata gede. Tawa gu yudwa bido. Eimbawa yawda ne thumayma gu yo arima taye yaunlu yare shwido. Pa yaunlu yare shwido to. Aido nga bien mayanga le nga bien bazabiyan lanso ne ku bien. Hau ye la amali maima ye, seccha lacha we. Yoha lori ka toro ye atongso moya di sati di kalaka di gu. Taye ase leda ase ne tong ne duem. Yoha taye ha shui te siya de. Da jang lebe lai da. Ero ngabye maya ka le du yao jya ba la de pisi di niya jaro poenji. Pira ne du me du ne do me te ne ha liri kao so. Da liri da liri da liri da liri ba ma bo. Pira nere kare te nyalo ee ma vyo hu. Mana na yi vyan le na yi lao yao do yiri bong dain ong guan ta cho. Pira nere tana kare ba re yai. Pira nere zhe jen nao swae bi yuwa le langa zhe hu doa re. Akarai tu zhe doa no wa duwe re chamao yuwa gazon yuwa luti ma zulu. Moma le de u bian la re ngabye ma ya. Aku duwe ta re shwe le re yuwa re a luri mien zhe jen no. Tui da miya lu ba lo biya ro. Biung biung mabia ula. Ada biung biar aku tuh itu mian luri ale amali he kau ma amali jiza ni ne. Sweri ma gua dada nyolo bala kau ma desa bi ni de tene amali ada biojina. Seno dayu alu waida lai de doa yang nuale kau li eti de li. Amali ari nuale kau tayi kau li de enya kopi bo. Miao doa yau na miao tayi ha sweri cialu. Ara daye ne le shwe ne lebe lai da aku nyiro miye ne daime. Ara miore eima ko le nga senza chande re. Ara tuwele miya maimari duwa ngabye maya ka akong biora. Biora ho daywa longa maimari ya le ngabye maya bazabhya babedo. Lansong bi zema doa naimu zeje nangswe ko eko tau chete. Owa eima sine re yao jari ya hai maima babela na ro. Habelu biar mereka yau jahit, mesir betul aku lah, betul aku zia pecing we we u, tapi u yang ni la u macam mana, bapa dah ro, seno wajib lai de, ngabie nuali kau yang tayi kau ni li, ini de li, amal era ngabie mai ngabie mio ma tua yau nat, tayi asui de jalu mio aluria, ada tayi ne asui ne lebi lai da, ngabie mai ama wadana mie ma kau u yau jahit. Ari lule biyo yo taywa lunga shire yau jari ga. Taywa lunga maimari bazabya lan songbi. Ko inga shire da do lan le miya lanne akong to. Pira ne dhuru muayda re nadengau zi chida biro. Muayda miya muayda da miya nuari akong ta. Pira ne so. Kadiri be sala ide tebi taywa lunga yau jari taye yau bu peta dwaro. Ano miyo le yao go miyo wa luri ya wemala. Miyo ma biyo ne lengonga luri la yao ingo wemala.
အဲ့တော့မြို့ကမွေတော့တကားတဲ့စိတ်ညစ်ပြီးတရွာလုံးတရေတုတ်တွေလွတ်ပြပြီးပြန်လာကြတယ်တရေတုတ်လွတ်ပြပြီးပြန်လာတာရေမကြည့်ဘူးဒီရွာမှာနွားတကောင်းမှမရှိရင်ဒီရွာကလယ်တွေကိုင်းတွေဘယ်လိုလုံးမလို့ဒီရွာတွေစပါးတွေထွက်အောင်လဲထွန်စရာရှိသေးသလားအဲ့တော့သူများပါစပ်ဗျာလမ်းဆုံးတာတရွာလုံးနွားတွေဘာဖြစ်ကုန်လို့ပြောင်းကုန်ပြီဟုတ်ပြီနော် အဲ့ဒါနဲ့တရွာလုံးကရှိတဲ့လူတွေဒေါသတွားပြီးသူကြတော့ရွှေတွဲလဲငွေတွဲလဲနဲ့ငါတို့တရွာလုံးဒုက္ခပေးတဲ့ငပြင်းမဖြစ်ဘူးဒီကောင်အိမ်မီးတိုင်မှာဖြစ်မယ်တရွာလုံးငပြင်းအိမ်သွားပြီးမီးဝိုင်းရှို့ကြတာငပြင်းအိမ်ဘာဖြစ်သွားတော့ပြာကျသွားတယ်အဲ့ဒီအချိန်မှာငပြင်းမရကကိုပြင်းရဲ့ရှင်းကြောင်ခတ်တဲ့နေစရာအိမ်မရှိတော့ဘူးဘယ်လိုလုပ်ရမလဲ အဲ့ဒါငပြင်းကခတ်တီတွေပဲမပူပါနဲ့မိမရအခုတရွာလုံးမီးဝိုင်းတိုက်လို့ပြာဖြစ်သွားတဲ့ဒုတ်အိမ်ကပြဖို့မင်းပေါ်မမတ်နဲ့အဲ့ဒီပြာပုံကြီးကျုံးပြီးငါမြို့သွားရောက်မယ်ဘယ်သွားရောက်မှာတော့အဲ့တော့ခတ်တီတွေပဲဇာလိုက်တဲ့ပြာတွေထည့်ပြီးထမ်းပြီးမြို့ရောက်မြို့တက်သွားတာလမ်းတဝဲရောက်တော့ခုနစောစောက ပရမတ်တစ်ခေါက်ကသူဖွက်ခဲ့တဲ့ရွှေတုံသားရောက်တော့ပြာတုံကြီးကိုလွတ်ပြစ်ပြီးရွှေတုံကလေးပေါ်ပြီးတဲ့နဲ့ခတ်တီတီထုတ်လေးပိုက်ပြီးပြန်လာတယ်အိမ်ဘောက်ကရောက်တာနဲ့မိမကိုရော့အဲ့ဒီမှာပြာရောင်းလို့ရတဲ့ရွှေတုံးပြာရောင်းလို့ရတဲ့ရွှေတုံးတော့အဲ့တော့မင်းလှုပ်ချင်တာလှုပ်သုံးချင်တာသုံးအဲ့ဒါပြာရောင်းလို့ရတဲ့ရွှေတုံး အမလေးကိုပြင်းရဲ့ဟုတ်မှဟုတ်ပါမလားမိမရဲ့တဲ့ယုံစမ်းပါမြို့ဝလူတွေကသူတို့တွေလေချက်ပြုတ်စားတောက်ပြီးတာနဲ့သူတို့အိုးခွက်ပကံတွေတိုက်ချွတ်ဆေးကြောဖို့အိုးတိုက်ပွဲပြတိတ်ရှာတာတန်းရောက်မလို့ပြာဟာရွှေတက်ရှာလို့မြို့ဝလူတွေကလဲပေးလိုက်တာမင်းရဲရဲတာသုံးအဲ့တော့ငပြင်းမရကလည်းဒုံးစံအတိုင်းငပြင်းပါစပ်ပြားဘာဖြစ်တော့ အဲ့ဒါဒုတိယအကြိမ်သူကလည်းအိမ်မပြောဘူးအဲ့ဒါလေးတွေကောက်ဝဲပြီးတာနဲ့ဈေးကျင်အောင်ဆွဲဈေးတွေသွားတွေ့သည်မမိမနှုတ်ဆက်ဟဲကောင်းမမနေ့ကမအိမ်မီးလောင်နေအခုကြည်သာမိမသနခါဘေးကြနေဟင်ကလပ်ပြင်းမာတာအိမ်မရှိလို့နင်းစင်းနေရတာရွှေတွဲလဲငွေတွဲလဲနဲ့ပါလားအမလီအဲ့ဒါပြောချင်တာရှင်တို့တရွာလုံးမနေ့ကတော့လေမီးဝိုင်းတိုက်လိုက်လို့ပြာကျသွားတဲ့ကျမတို့အိမ်လေးအစ်တိတယ်လေ အမလေးအဲ့ဒီပြာပုံကြီးကိုပြင်းကျုံးပြီးမြို့သွားရောက်တာမြို့ကလူတွေကအဲ့ဒါချက်ပြုတ်ကျော်ဖို့ပြီးတာနဲ့တိုက်ချွတ်ဖို့အိုးတိုက်ပွဲပြတိတ်ရှားလို့ပြာနဲ့ရွှေနဲ့လဲပေးလိုက်တာအမလေးနဲနဲ့နော်တော်မဟုတ်ဘူးအဲ့တော့တွေးသမျှမိမတွေကလည်းတရွာလုံးကမိမတွေကလည်းဒုတိယအကြိမ်ဈေးမသွားနိုင်ဘူးကိုအိမ်ကိုသုတ်ချစ်တဲ့ဟာမိမဘယ်လိုဖြစ်လာပြန်ပြီတော့ ဘလို့ဖြစ်ရမလဲရှင်တို့ဝိုင်းပြီးမီးရှို့လိုက်လို့ပြာဖြစ်သွားတဲ့ငပြင်းအိမ်လေးအေးဟုတ်တယ်လေအမလေးအဲ့ဒီပြာပုံငပြင်းမျိုးမှာကျုံးပြီးသွားရောက်နာဟိုကအိုးတိုက်ပွဲပြာမရှိလို့ပြာနဲ့ရွှေနဲ့လဲပေးလိုက်တာသူမိမမှာဝတ်ထားတာမြင်မကောင်းဘူးအဲ့ဒီလူလဲပြောဒုတိယအကြိမ်တရွာလုံးကယောက်ျားတွေကတရွာလုံးကမိမတွေပါစပ်ဗျာလမ်းဆုံးပြီးမိကြီးကိုကြီးဆွဲ ပါလို့ပဲလိုက်တော့အဲ့တော့ကိုယ့်အိမ်ကိုမီးတိုက်လိုက်တော့တရွာလုံးပါကျသွားပြီတော့ပြာကျသွားတော့ခတ်တီတွေပဲပြာဝင်ကြီးဂျုံပြီးထမ်းပြီးမြို့သွားရောက်တာမြို့ကဝဲမလားမဝဲတော့စိတ်ပြက်လက်ပြက်နဲ့ပြန်လာတာငါပြင်းပါစပ်ပြားတကြိမ်လမ်းဆုံးနဲ့နွားတွေကုန်းနဲ့အခုဒီကောင်းပါစပ်ပြားလမ်းဆုံးပြီးတို့အိမ်မီးတိုက်တာနေစရာအိမ်မရှိတော့ဘူး တလောက်တောင်ဒုက္ခပေးတဲ့ငပြင်းလူပြီမထားဘူးဒီကောင်တတ်မယ်ဘာလုပ်မယ်တဲ့တော့သတ်မယ်ဆိုပြီးတတ်ဖို့ကြံကြတော့တရွာလုံးကအကုန်လုံးမီတင်လုတ်တဲ့ဟာဒီကိပတ်တတ်ရင်မဖြစ်ဘူးတော့ကြရွာနီးချုပ်ချက်ကလူတွေကတို့မတရားဥတင်မယ်ဒီကောင်ကိုလူကြီးတိတ်မှာအခုချိန်ဖမ်းပြီးတော့ဒီကောင်ကိုချုပ်ထားမယ်ညလူကြီးတိတ်မှာဒီကောင်တတ်မယ်တတ်တော့လေတရားခံမပေါ်အောင်တတ်ရမှာဆိုတော့တို့ရွာနာက တဇွင်တွင်စီးနေတဲ့မြေကမ်းတစ်ဖူးမှာဒီကောက်ကိုညက်နေပိုင်းဆိုရင်လက်ပြန်ကြိုးတုံးပြီးတဲ့ချင်းတောင်နဲ့ထင်းညကြမှာဒီကောက်ကိုမြေအောက်ကိုချင်းတောင်မှာကန်ချမယ်ဘာလို့မယ်တဲ့လို့အဲ့ဒါနဲ့တရွာလုံးကယောက်ျားတွေတိုင်မင်းငါပြင်းဖန်းပြခါတဲ့မြေကမ်းတစ်ဖူးမှာငါပြင်းကိုလက်ပြန်ကြိုးတုံးချင်းတောင်နဲ့ထင်းအပေါင်းလေးအုပ်ပြီးတော့ထားခဲ့တယ်ညမှာတတ်မယ်ဆိုပြီးရွာထဲဝင်သွားတာ
Ari jema nyani ni lewe yo, ari yuani chosa gani. Holuwa nga gaun, diluwa se gaun, diluwa sanga gaun. Asasi di apie. Subi nwa jau kaine, nwa jau na gale, nwa di taibi pian ala. Ngabien chen dao na yodo, ngabien ga chen dao nega senzare. Tijara nga ro, huba yuwa ga nwa jau na pian la la apie me. ငါကဲနိုင်တာဒီတယောက်ပဲရှိတယ်မဖြစ်ဘူးအော်ဦးမအဲ့ဒါနဲ့ချင်းတော်နဲ့ကနေငါပြင်းကကဲကြပါဦးယူကြပါဦးအော်တော့ဟိုနွားကြောင့်သားကအနာရောက်လာလို့အတန်ကြလို့ချင်းတော်အဖုံးလှန်ကြည့်တာအထဲမှာဘာလို့သွားတွေ့တော့အဲ့ဒါငါပြင်းလဲသွားတွေ့ရောနွားကြောင့်သားကဟိုက်ကိုပြင်းဘယ်လိုဖြစ်တာရောအဲ့တော့ငါပြင်းကအမလီမောင်ရေဖြစ်ပုံကတော့မပြောခြင်းဘူး ဟာပြောစမ်းမှာဘာဖြစ်တာလို့ပြောရမှာတော့ကွာတဲ့မင်းမကောင်းပါဘူးအော်သိကျင်လို့ပါကိုပြင်းရေပြောစမ်းမှာဘာဖြစ်ရမလဲမောင်ရေတဲ့တို့ရွာအုတ်ချုပ်တဲ့အုတ်ကြီးတကြီးမင်းသိတယ်မှတ်လားအေးသိတယ်လေပြီးခဲ့တဲ့လမှာရွေးကောက်ပွဲတင်လိုက်တာလေသိတာပေါ့အဲ့ဒါအဲ့ဒါအမလီအုတ်ကြီးကွာတဲ့သူ့မှာမွေးထားတဲ့တူဦးစီးသောသမီးလေး အဲ့ဒါငါမယူဟာကောင်းလားဆိုပြီးချင်းနှောင်းနဲ့ထည့်ပြီးအဖုံးအုပ်ထားတာမောင်ကြီးဘယ်တဲ့ထဲတာတော့အဲ့ဒါမင်းစဉ်းစားကြည့်ငါမအိမ်အောင်ကြတာပူပူနွေ့နွေ့တယောက်သေးတော်မှဟိုဘက်တို့ပါအောင်ဖြစ်နေတာအဲ့ဒါငါမယူဟာကောင်းလားဆိုပြီးချင်းနှောင်းနဲ့ထည့်ထားတာအဲ့ဒီလိုလဲပြောရောဟိုနွားကြောင့်သားကလေအမလီဟန်ကြလိုက်တာကိုပြင်း ဒီအရေးမပူနဲ့ကိုပြင်းဖယ်ကိုပြင်းဖယ်ကျွန်တော်ဝင်မယ်ဘသူဝင်မယ်တဲ့တော့အဲ့တော့ငါပြင်းကိုလက်ပြန်ယူတုတ်တာဖြီးခတ်တီတွေပဲသူကချင်းတောင်းနဲ့ထိုင်ငါပြင်းကလက်ပြန်ယူတုတ်အဖုံးလေးအုပ်ပြီးတာနဲ့တခါတည်းမှာပဲသူကပီတိနဲ့ခါတည်းချင်းတောင်းနဲ့မှာအေးငါနဲ့နွားကြောင်သားဘဝနဲ့အုတ်ကြီးသမီးဂျိတ်ဘဝတာတော်ကြအုတ်ကြီးရဲ့လက်အနုလက်နဲ့ရွှေခွက်မှာအာမနာပြောမှာကြောက်လို့ အုံမုံးကြီးချစ်နေရတာဒီသက်သက်တကြီးသမတ်ဖြစ်လို့ရတော့ဟင်နှလုံးမျိုးတကားကနဲ့အကုန်တွေးသမျှလူပါလုံးမယ်တော့သူကလည်းဒီလိုပီတိနဲ့နော်အဲ့တော့ပြောချင်တာကသူများပါးစပ်ဗျာလမ်းဆုံးကြတော့အဲ့ဒါနဲ့နွားချင်းတော်နဲ့ကနွားကြောင်သားကလည်းသူ့ပီတိနဲ့သူမဖြစ်ဘူးလားအဲ့ဒါနဲ့ခတ်တီတွေပဲနွားကြောင်သားကြောင်းလာတဲ့နွားအကောင်လေးငါ60ကိုငါပြင်းကဆွဲပြီးတော့ယွာနောက်ပေါက်ကဝင်နေ ယွာသားတွေကလည်းနေဝင်တော့ငါပြင်းတတ်မယ်ဆိုပြီးတော့အခုလိုမြေကန်းတပူးကချင်းတောင်းစီကိုခြစ်တက်လာတဲ့မိတုတ်တွေနဲ့အလူသန်တွေလည်းကြာကောချင်းတောင်းတွေကနွားကြောင်သားကအေးဒီတသက်တော့အိုးရကြီးသေးရဲ့တကြီးနဲ့အုတ်ကြီးနဲ့အပေါင်းပါတွေလာပြီးငါတမန်လောင်းရွေးတော့မယ်သူလည်းသူ့ဗီတိနဲ့သူဟိုတယွာလုံးကရှိတဲ့လူတွေကလည်းဒီလောက်တောင်ဒုက္ခပေးတဲ့ကောင်ဒီကောင်တွေ့တာနဲ့ကန်ချမယ်ဆိုပြီး ချင်းတောင်းနားလဲရောက်ကိုအဲ့ဒီချင်းတောင်းကြီးမြစ်ထဲကန်ချလိုက်တာပြီးတာနဲ့ငါပြင်းသေးပြီဆိုပြီးတရွာလုံးတခါတဲ့အိမ်ပြန်ရတာမနက်ဝေလီဝေလင်းရောက်တော့ရာထဲကိုင်းနဲ့သွားကြတဲ့တယောက်စနှစ်ယောက်စကငါပြင်းအိမ်ရှိကဖြတ်တော့ငါပြင်းအိမ်ရှိမှာနွားအယောင်စုံ၄၅၆၀တရားနဲ့ငါပြင်းကလည်းနွားတွေကိုအကောက်ရိုးတွေမြက်တွေအစာရေစာတိုက်ကြီးနေတာတွေ့တော့ပြုံးကနေတွေ့တော့တချို့ကမဝံမရဲနဲ့မျက်လ
ကျွန်တော်ကငပြေးမှာငပြင်းအစ်မပြေးဘူးရွာတဲ့ပြေးပြောမှာဆိုပြီးအဲ့ဒါရွာတဲ့အလူတွေအုံနဲ့ချင်းနဲ့ငပြင်းအင်ရှိရောက်လာတယ်အဲ့တော့မှတကြီးကဟာငပြင်းဘလို့ဖြစ်တာတော့ညမင်းကိုငါတို့ချင်းအောင်တဲ့တဲ့ပြီးမြစ်တဲ့ကန်ချလိုက်ပြီးမဟုတ်ဘူးလားအမလီတကြီးရဲ့အဲ့ဒါပြောချင်တာတကြီးနဲ့တရွာလုံးကိုကျေစုတင်လိုက်တာတဲ့ ခမရတော့ညာကခြေနှောင်းနဲ့လက်ပြန်ညို့တုပ်အဖုံးအုပ်ပြီးမြစ်တဲ့တန်ချတာအမလီကျုပ်မြင့်အောင်လဲရောက်ကောအခုအိမ်ရှိမှတွေ့တဲ့နွားမျိုးအကောင်၄၅၆၀၀အောက်မှတွေ့တာအဲ့ဒါကျွန်တော်မနိုင်လို့၄၅၀ပဲဆွဲပြီးတက်လာတာအောက်မှ၄၅၀၀ကျန်သေးတယ်ဘလောက်ကျန်သေးတယ်တဲ့အဲ့တော့တရွာလုံးကမိမတွေကလေအဲ့ဒီအချိန်လဲရောက်ကော မတိုင်မရမဲနဲ့သူတို့ယောက်ျားတွေသူတို့အဲ့ဒီဇဇင်းစကားလဲကြာရောဘာလို့ကြာတော့
Pira ne mja khaune. Lejjazo. Madai mea mene ey doshe de. Ey ale nezya majiro. Walong le kalabhien tobi nejara. Ey le yaogo kalabhien yaudo. Ey chanwaine yaudo. Yaujari ka kalabhien wari gu pshow de luwa pshow. Pira ne wago tachan kwe wachin ye. Wamajira luria daswe dore wen wako. Do you alone chin on yet? Do you alone by Lodo? Chin on Yabidan and Yen is only Yago Yogyaku, the chin on Lady Tan, Bidan and Maymaria Bacomo, the Bagalit D, Mido Galeka, Mido, do you alone see the Yogya Mayma, Pego Chidado? Mirana Buchi Dajad, Mirana Bule Yago, chin on Lady Cha, Yogyari got win, Maymaria Labian, you do. Bidane apongale o obidane mazia shida mare yaujan nore eima noa de gauma mazida le shin ti de eile be misho lai lo pya phet twa da nezia mazida le shin ti de tegen lo mien aung mien yauk khae yauja chein ni kaung aung lou khae lo phet ma bo li no a lo ho yauja ri ya le amale maima ye ba pu san ma ne main yauja nga ba po po ma mat ne ငါပြင်းအောင်အကောင်၄၅၀ဆိုမင်းယောက်ျားအကောင်၁၀၀ထက်မှရှိတယ်ဖတ်ဒီဒီပဲသူတို့အချင်းချင်းပြန်လန်အားပေးအဖုံးအုပ်နေလဲဝင်ရောတရွာလုံးဝရှိတဲ့မိမတွေကမေကန်းတပ်မှတန်းစီပြီးဝင်နေတဲ့တရွာလုံးဝယောက်ျားတွေဝင်နေတဲ့ချင်းတောင်ကိုစီကိုမတိုင်မရပဲနဲ့ညက်နေလဲဆောင်းရောရယ်ဒီ1 2 3ဆိုပြီးမြစ်သေးပါလောက်ပလိုက်တော့ ကန်ကြပလိုက်ပြီးတော့မိမအားလုံးကမိတုပ်ကလေးတွေဂိုင်းပြီးသူတို့ယောက်ျားတွေဘဲချိန်ပြန်တက်မလဲစောင့်နေအဲ့တော့တနာကြီးလဲပေါ်မလားနှစ်နာကြီးလဲပေါ်မလားအဲ့တော့တချို့မိမတွေကစဉ်းစားတယ်အင်းငါယောက်ျားအကြောင်းငါသိတယ်ဒင်းဒီလောက်ရေငုံမကျွမ်းဘူးတဲ့အဲ့တော့အခုချိန်ဒီပေါ်မလားသေးဘူးအမလီဒါဒင်းလောဘကြီးလို့မနေဆွဲနေတာဖြစ်မှာဆက်စောင့်နေသူတို့ ဒါပေမဲ့မိုးသာလင်းသွားတဲ့တကောင်းမှာအဲ့တော့မှတချို့မိမတွေကနေလေးထွက်လာတော့မျက်ရည်ဆန်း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 နဲ့ဟုတ်ပါတယ်တဲ့ငါညာအထင်းနဲ့အတိုင်းပဲငါယောက်ျားတော့သွားပြီးတင်ရဲ့ဤကဏ္ဍဒီတိုင်းသာဆိုရင်ကတော့ပဲဘေးမှာပေါ်တော့မှာသူတို့တွေးပြီအဲ့တော့မှမျက်ရည်ဆန်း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 နဲ့ပေါ်မလာတော့ဒီယောက်ျားတွေအကုန်လုံးချင်းတောင်းတဲ့တဲ့ပြီးမြစ်တဲကန်ချမှာတော့တရွာလုံးကယောက်ျ
maimari bapje komaro. Hé? Tejalong bapje kom. Nou zo'n dunia bezabia lansona, tejalong bapje dwar. Era mozoma bilepje kom je, zanzan, drori li, di je mapsibu. Maro dimpi ojo melo de shemayen otwa, de oud de mapsime zobi. Pagomo de la de tabakalema, nyaga, mitoe, jongere. Midwegene saire, tababoma. Pidane mido galego. Mida bi hoba daza, diba daza, tabago chi, diba daranga, dibago chi. Pidane dibaga, miodo media wa gai, dibaga, teo gai, alano tangwido. Tabama yera de sago, tambian yinye, yupi, nando, maimani, chidate. Ero ye vido, o hetware saga, balo le suye. Yabja bianle yanshiye, doye, doye. Ari lo dro chida jara. Ara bayanga le gabina buene, daye bie suenue bo sobido. Karema be asiwe lobo, lo nereje, le dangarwengu apwe. Homa maimari alan kaimbi bala lo nebido. Sana poto nebi, palo gomido. Toro bazaga levelu olaro, yabja bianle yanshiye, doye, doye. Telo obi chida laro, hai, belobje daro. Ma daimi ma mabje bure hari, bje nere, belobje daro, yebo miten zobi, menji ne de kare kabine puega, kono, hai, ei, biotobide, nandole twin, yo yo tete bide, be yele zobi, nandole yao go, maimaria, wanshao de, shemenji. ကျွန်တော်တို့ယွာကငပြင်းကိုအေးယူပေးပါအခုတင်းကြောင့်ကျမတို့တယွာလုံးမုတ်ဆိုးမှာဖြစ်ကုန်ပြီအဲဒါမှဘယင်ကငပြင်းကိုရှေ့တော်မှောက်သွင်းစေဆိုရင်ငပြင်းရောက်လာတော့ကဲ
among shop dancing. I don't mind being a shame in ye. Swinging or send out of Buba. D. May Marie, Mosoma, Pia, Adiga, a town yanga. But a mother chain, Chenobas of Yan, Lanso Mido. A gonzo, Jonjo, Mamago, Chenob Pione, Boma, Govan Yane, Gora, Massis, Mawe Vanjaro. A mamma, a mamma, Mati Bene, Chenobas of Yan, Lansona, the Jane Sone. Tayuan Noari, Piaumari. Turia, the Jane Genovas of Yan Lanso no. Tayuan Long Aini Milami, Piapsi Dwabare. Tadia, the Jane Genovas of Yale Lanso yo. Tayuan Long Mosoma, Piarabare. Tagero, Genoma, a Piamashibabu. Niam Yamia Machibane, Pipolare, a John de Aboma. A gonzo, Johnjo, Mamago, Waman Pancha, Nine. Niamashide, di maima de dale, bishibade. Ari lo leather oating or paying us sinzade, manabe. Logama, tumiambazabia, lanso ye, toka yonai, mayonai. Tay yonai, danet, kova yene, kura in masinza mene, chipolare, john de aboma, turubambazabia, lanso lo, di maimari, mosoma, siara. แกงาบะเย็นไม่ฉะเมอาลุงนากันสิพี่ดาเนี่ยบะเย็นอ่ะไม่ฉะดิอเม้ตะยวนลงอ่ะไม่มาดิอ่ะตะเจ็งมาตุนยาบะเสียเปียลั้นซုံးลุนวาดิกုံเนี่ยณเจ็งลั้นซုံးတော့ไอ้ปยาจะบิตะยวนลงปยาบုံဖြစ်သွားดิตันติยะเจ็งงะเปียนบะเสียเปียลั้นซုံးลุตะยวนลงหมုပ်ซ้อมาဖြစ်ดิ ไอ้တော့ဖြစ်ပေါ်လာတဲ့အကြောင်းတရားပေါ်မှာအကောင်းဆုံးအကြောင်းကျိုးမမှန်ကိုဝေဖန်ပန်းချနိုင်တဲ့ညံမရှိလို့မုတ်ဆိုးမှဖြစ်တဲ့ဒီတရားလုံးကမိမ့်မာတွေအကုန်လုံးဒီတရားလုံးမှာယောက်ျားဆိုလို့တယောက်แท้ကြံတဲ့ငါပြင်းမရာဖြစ်စေဘုရုမရာဖြစ်စေတဲ့တော့နောက်ဆုံးသူများပါဇာဗျာလမ်းဆုံးတော့တရားလုံးကမိမ့်မာတွေဘုရုမရာဖြစ်သွားတော့ တို့ဗုဒ္ဓဘာသာတွေလည်းကြီးကြပ်လောက်ကြရှင်းသလားသဘောပေါက်သလားဟိုလူပြောဟိုနုံတို့ဒီလူပြောဟိုနုံတို့ ਨੇ သူများပါဇက်ဗျာလမ်းဆုံးတော့ဗုဒ္ဓဘာသာရှိရဲ့ ਨੇ ကံကံရဲ့အကျိုးပေါ်မှာယုံကြည်မှုနဲလာတော့ကောင်းတာလုပ်ရင်ကောင်းကျိုးပေးတာလက်မခံတော့ဘူးဟုတ်ပြီနော်အဲ့တော့တို့မှာယရယောင်တက်ယောင်ယောင်ဘိုးတော်ယောင်ယောင်ယောင်ဝါဗုဒ္ဓဘာသာဖြစ်လာတယ်ဘာဖြစ်လာတော့ အဲ့တော့တို့မှာတကယ်စစ်မှန်တဲ့ကိုယ်ပွဲစရာတွေရှိမရှိရှိပါဘူးအဲ့ဒီကိုယ်ပွဲစရာနန်တော့နန္ဒဘာနဘာသာတကယ်ကျင့်စရာသီလသမာဓိပညာဆိုတာရှိဘူးလားရှိပါဘူးစံလို့ပေးလို့ပြောရင်သိက္ခာ၃ပါးဘာ၃ပါးတော့ရှိပါဘူးအဲ့ဒီသိက္ခာ၃ပါးဘာတွေတော့သီလသမာဓိပညာဒါဘုရားဆုံးမခဲ့တဲ့အဆုံးပါလူလိုစကားနဲ့ပြောရင်ကိုကျင့်တရားဘာတရားတော့ကိုကျင့်တရားယန်းတယ်လို့ပြောရင်ဝိနည်းသိက္ခာ ဟုတ်ပြီနော်လောကရဲ့ခမည်းတော်စာအုပ်ထဲကနှလုံးရှိဖွဲ့စည်းပုံနဲ့ပြောမယ်ဆိုရင်ဒါဥပဒေပါတယ်တော့ဥပဒေပါဗျာအဲ့တော့ဘယ်လိုပဲပြောပြောဘုရားအဆုံးအမမှာလောကီရောလောကုတ္တရာရောပြည့်ပြည့်စုံစုံမရှိဘူးလားရှိပါဘူးတကယ်ဗုဒ္ဓဘာသာတွေမှာကျင့်စရာသီလသမာဓိပညာသိက္ခာဘယ်နှပါးတော့ဟုတ်ပါဘူးအဲ့တော့သိက္ခာသုံးပါးကိုကျင့်တရားတွေကောင်းကောင်းကြီးကျင့်နိုင်ရင်ဒီထဲမှာဒီကိုကျင့်တရား
lu mi ya bu la. Da yang ta da na ne thai tan tu phi ang baru lou ma ya ma lo. Ko lou ma ya ma so ro bya ga le ho ra de atta hi. Badu ko baru a ko kai no. Ko a ko kai na la be rin sia a ko kai na la. Ko a ko kai na la in ai man nan lap wa nagaro boro nogara ara ri a ko kai na la ko a ko kai na la. အဲ့တော့ကိုကိုကိုဆိုရလဲတခြားလားတိရသမารီပညာလားအဲ့ဒီတိရသမารီပညာဆိုရလဲတခြားလားဘုရားဆုံးပါလားအဲ့ဒီဘုရားဆုံးမာဒီဘာလို့နှလုံးသားထဲကိန်းအောင်လောက်ရမှာတော့ရှင်းသလားသဘောပေါက်သလားအဲ့ဒီအဆုံးမကိန်းနေနေတာသနာတည်နေနေပါတည်နေနေတော့ဒါကြောင့်သာသနာဗမာတည်တော့ယုံကြည်သူတို့ရဲ့နှလုံးသားမှာတည်တယ်ဗမာတည်တော့ အဲ့တော့တို့ဒီဘာသာဝင်တွေတို့ဘာလို့အဆုံးမတိုင်းနေတာတော့ဘုရားအဆုံးမတိုင်းနေကြတဲ့ပုဂ္ဂိုလ်တွေတိုင်းမှာဗုဒ္ဓဘာသာဝင်တိုင်းမှာသီလသမာဓိပညာကျင့်စရာလိုအပ်ချင်းရှိမရှိ
Tayang di tila temari pinya piadeni, babiadeniro. Tayang tadana apia kana indala. Makana yang tila temari pinya ujozawi atau ni maru ni. Arilu atau yang tepaga lewe bora badaru ye. Neibangu ya ong jozani majozani. Neibang surabru loma ya maru. Sineno. Ayo dami mekura ilo mezuro drogong lo uzeno matayi temiye siwa ilumuye. Aye kaisari msiula. Ijara kamiaru biodi deli kaisa miam yao. Aku biang doabi kaisa miam yao yehan ubao. Timali teyasa ore ne re aku jau kusau dade teyema mai yao.